မင်္ဂလာပါခင်ဗျာလင်းပညာရေးရဲ့ပညာဒါနဗီဒီယိုများဖြစ်ပါတယ်ကျွန်တော်တို့ basic grammar တွေကသင်ခန်းစာများကိုလေ့လာနေကြတာဖြစ်ပါတယ်ဒီနေ့တော့ what you like ဆိုတဲ့အသုံးလေးနဲ့ i'd like ဆိုတဲ့အသုံးလေးနှစ်ခုအကြောင်းကိုလေ့လာဖို့ဖြစ်ပါတယ်ဒီမှာကျွန်တော်တို့ what you like ဆိုတာ want w-a-n-t want ဆိုတဲ့သဘောနဲ့ခက်ဆင်စင်တူပါတယ်ခင်ဗျာဆိုတော့တစ်ထပ်သေးတော့နော်မကြတဲ့အကြောင်းလေးတွေဒီမှာတွေ့ရပါလိမ့်မယ okay ပါကျွန်တော်တို့ပုံတစ်ပုံစတင်ပါတယ်မြို့သမီးကပစ္စည်းတစ်ခုကိုပြနေပါတယ်ဟာချုပ်ချင်းစကားလုံးနေပါတယ်ပုံလေးပါသူကဒီစကားလေးကိုပြောပါတယ် what you like a piece of candy လို့ပြောပါတယ်အမှန်တော့ do you want ပါပဲ what you like ဆိုတဲ့ဘောလေးကဟော do you want ဆိုရင်တော့ကျွန်တော်တို့လည်းနည်းအပြောဆိုကြမ်းတမ်းတဲ့ဘောရိုင်းတဲ့ဘောပါတာပေါ့ what you like ဆိုတော့ကျေးတာပေါ့အင်းတရားလုံးနဲ့လိုချင်လားလို့မေးတဲ့အခါမှာတစ်ခါသားကပြန်ပြောပါတယ် yes please လို့ပြန်ပြောပါတယ်အဲဒီအသုံးလေးကိုကြည့်ရမှာဖြစ်ပါတယ်ညီမချင်း do you want ဆိုတော့ပါပဲအတူတူပါပဲဗျာညီမလိုပြောရင်တော့ခါခွေရပင်ကတချင်ပေါ့လိုချင်တယ်ပေါ့အလိုရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာ what you like နဲ့ do you want နဲ့ဘလို့ကျွန်တော်တို့တော့တတိထားရမလဲဆိုတာလေးကိုဆက်ကြည့်ရအောင်We use what you like. ကျွန်တော်တို့ what you like ကိုသုံးရတယ်။ To offer things. ပစ္စည်းတွေကိုကမ်းလှမ်းတဲ့အခါမှာတခုခုကိုပေးဖို့ကမ်းလှမ်းတဲ့အခါပေါ့နော်။နောက်ဥပမာလေးကြည့်ပါ။ Example ဝတ်ကြော်လေးပါ။ What you like some coffee? နော်။ Coffee လိုချင်လားလို့မေးတာပါတယောက်က။တယောက်ကပြန်ဖြေပါပါ။ No, thanks. နော်။ Thank you. ကျေးဇူးပါ။မလိုချင်ဘူးပေါ့နော်။ဒါ is a matter ခုပါ what you like a piece of candy ဒါကကျွန်တော်တို့ပုံလေးမှာတွေ့တဲ့စကားလေးပြန်ပြောတာပါနော်ချိုချင်ယူမလားလို့မေးတာပါချိုချင်လိုချင်လားလို့မေးတာပါကြောကပြောပါတယ် yes please okay ကျေးဇူးပါနောက်ဥပမာတစ်ခုလာပါတယ်ဗျာ which do you like tea or coffee ဒါကြတော့သူကနှစ်ခုနဲ့တစ်ခုခုပေါ့နော်ကဖေးလား coffee လားဘာလိုချင်လဲလို့မေးတာပါT please တူတူပြီးတော့ငါ့ကိုလက်ဖက်ရည်ပဲပြေးပါ Okay နောက်တစ်ခါကျွန်တော်တို့အသုံးတစ်ခုပေါ်လာပါတယ် We use what you like to ဒီခါတော့ to လေးပါလာပါပဲဟော What you like to ဆိုရင် to invite somebody တရားကိုကျွန်တော်တို့ဖိတ်ကြားတဲ့သဘောမှာသုံးတာပါဥပမာလေးတွေ့ပါတယ်ဥပမာဝါကြလေးပါWould you like to go for a walk? မင်းလမ်းလျှောက်ချင်လားလို့မေးတာဖြစ်ပါလေခင်ဗျာ။ဟော to go to နဲ့ infinitive verb one လေးပါ။ဒါက A နဲ့ B နဲ့တကားပြောဦးမှာပါ။ A ကပြောပါတယ်။ Would you like to come for dinner on Sunday? Sunday ကြရင်ညသာအတွက်မင်းလာမလား။လာချင်လားလို့မေးတာပါ။ Yes, I love to. A ငါလာချင်တယ်။အလာကျန်လေဆိုတော့ I love to ဆိုတဲ့လေက I would love to have dinner with you လို့ပြောတာပါနည်းနည်းအတူတူညသာစားချင်တယ်ကွာလို့ပြောတာဖြစ်သွားတယ်နောက်ဥမာတစ်ခုပါ What did you like to do tonight ခုညမင်းဘာလုပ်ချင်တယ်လဲလို့နေတဲ့မိကုံလေးဖြစ်ပါတယ် What you like မှာ do နဲ့ကျွန်တော်တို့ infinitive do နဲ့တွဲပေးထားပါတယ် Okay ပါကျွန်တော်တို့နောက်ထပ်ဆန္ဒတစ်ခုကိုလေ့လာကြည့်အောင်โอเคครับဒီမှာ I'd like ဆိုတာလေးက I would like ပါခင်ဗျာသူက is a polite way to say I want ဆိုရင်ကျွန်တော်လည်းနည်းစကားလုံးကရိုင်းပြရတဲ့ပုံဆောင်ပြီးတော့ I'd like ဆိုရင်တော့ polite way ကျွန်တော်တို့ယဉ်ကျေးတဲ့နေလန်လေးပါပဲโอเค want ဆိုတဲ့အသုံးလေးကိုမသုံးနဲ့
เนาะเนเนรียินจีอ๋องต้มเลยสุยิง hot light สุต้มมาลูกပြောတာပါဟောဆိုတော့တခါလေးကျတော့ဘတ်တူတာအတေကြီးဖြစ်နေပါလားလို့ပြောเสียရှိပါတယ်မဟုတ်ပါဘူးခင်ဗျာပြစ်စုံပံတော့တော့တာပါပဲ I'm dusty eyes like a dream ရင်ငတ်တယ်ငါတောက်ချင်တယ်တောက်เสียတခုတောက်ချင်တယ်လို့ပြောတာပါချင်ပါပဲခါကိုရပြင်ငတ်တက်ချင်ပါပဲခင်ဗျာ In the tourist office, okay, I don't know. I'd like some information about hotels, please. Hotel number the video, then I'll tell you the show. Lojin de Lubjoraba, I want Babe, I want some information, Babe. So, Jagaro Yinchira Boga. I'm feeling tired, I've been manly day, I'm morning day. I'd like to stay home tonight. ကိုညာတော့ငါအိမ်မှာပဲနေခြင်းတယ်ဟုတ်သူလိုက်ဆိုတာတကယ်တော့ဒူးလိုက်တဲ့သဘောချင်းမတူပါဘူးဗျာเนาะဟုတ်သူလိုက်ဆိုတဲ့သဘောလေးကကျွန်တော်တို့ဆောဆောတော့တွေ့ခဲ့တဲ့သဘောเนาะဝူလိုယန်ဒီဝန်နဲ့တူပါတယ်သို့တော့ဒူးလိုက်ကတော့လိုက်ကနှစ်သက်တီကိုပြောတာဖြစ်ပါတယ်เนาะမင်းကြိုက်လားလို့ပြောတာနဲ့เนาะအဓိပ္ပာယ်ချင်းဟာဝူသူလိုက်နဲ့ဒူးလိုက်နဲ့အကွဲပါတယ်အဓိပ္ပာယ်ကွဲတ
ုနော်အမေကောင်လေးတစ်ခုသူကမေးဟာတွေ့တယ်ဟိုချူလိုက်ဆန်ကဖီဆိုလိုချင်တာကဘာ do you want some coffee ကိုပြောတာပါကော်ဖီလိုချင်လားလို့မေးတော့တစ်ဖက်သားဖြေပါတယ် yes please လို့ဖြေပါတယ် do you like မေးတာမကြိုက်တော့တမျိုးဖြေမှာပေါ့နော်အဲ့တော့ဒီမှာပြောကမေးပါတယ် do you like coffee လို့မေးပါတယ်ကော်ဖီကြိုက်လားဆိုရင်တစ်ဖက်သားကကြိုက်တယ်ဆိုတော့ yes I do လို့ဖြေပါတယ်နော်ဒါဒီပြည်ကအမျိုးသမီးကပြန်မေးပါတယ်ဟိုချူလိုက်ဆမ်နော်ဟာအခုကော်ဖီတချို့ယူမလားလိုချင်လားလို့မေးတဲ့အခါကျတော့ no thank you not now အခုတော့မလိုသေးဘူးလို့ပြောပါတယ်ကျေးဇူးပါလို့ပြောပါတယ်ဟုတ်ကဲ့ဒေချာလေးတစ်ချောင်းခေါက်တော့ပြန်ကြည့်ရအောင်ခင်ဗျာဟိုချူလိုက်ဆိုတာလိုချင်လားလို့မေးတာပါ want ဖြစ်သလားလို့မေးတာပါ do you like ဆိုတာကတော့ကြိုက်လားလို့မေးတာပါခင်ဗျာကွာခြားပါတယ်โอเคป่ะดีซาเนี่ยมาแล้วเราจะรู้ Would you like some coffee โอเคฮะเมกาแฟตะชูอลูชิดล่ะหลูเมดาฮะ Do you want some coffee หลูเมดาเนี่ยอยู่ๆก็ขึ้นไปได้ตลอด Would you like ก็เราจะยินจีดาป่ะครับโอเคป่ะอุมาเลยจีนะ Would you like to go to the movie หลูเอียะไอ้ปกกูอ่ะเมบาระကုညာပေါ့ tonight ပေါ့နော်ကုညာရုပ်ရှင်သွားချင်လားလို့မေးတာပါ Okay what you like do you want ပါပဲအတူတူပါပဲ B ရဖြေပါတယ် Yes I love to ငါသွားချင်တယ်လို့ပြောတာပါနောက်တစ်ကြောင်းပါ What you like an orange နဲ့လိမ္မော်သီးလိုချင်လားလို့မေးတာ I like an orangeအလေးမော်ဒီခုလိုချင်တဲ့ကျေးဇူးပြုပြီးတော့ပြပါလို့ပြောတာပါပြောချင်တာကတော့ဒေးဗီကတော့ Can I have an orange ဟာငါလေးမော်ဒီရနိုင်လားလို့ပြောတာပါနောက်တစ်ကြောင်းမှာတော့ What would you like to do ဘာလုပ်ချင်လဲလို့မေးတာဖြစ်ပါတယ် What would you like to do next week နောက်တစ်ပတ်ကျရင်ဘာလုပ်ချင်လဲလို့မေးတဲ့မေးခွန်းလေးဖြစ်ပါတယ်ဟောအဲ့တော့ကျွန်တော်တို့ဒီမှာ What you like အသုံးလေးကိုဘယ်ဘက်ချမ်းမှာပြပြီးတော့Do you like ကတော့ကျွန်တော်ညာဘက်ထမ်းမှာကြည့်အောင် Do you like coffee ဆိုတဲ့ဘောက Do you think coffee is good? Coffee ကောင်းလားလို့ကောင်းတယ်လို့မထင်လားလို့မေးတဲ့မေးခွန်းမျိုးဖြစ်ပါတယ်ကြိုက်လားလို့မေးတာပါပဲရိုးရိုးပြောရအောင်နော် Okay အေးရမေးပါတယ် Do you like to go to the movie? မြို့ရှင်သွားခြင်းလားမြို့ရှင်သွားဖို့ကြိုက်သလားလို့မေးတာပါမြို့ရှင်သွားဖို့ကြိုက်သလားလို့မေးတာပါ Okay ပါအဲ့တော့ level လေးကin general ရေဘူးကအပြင်နော်ရေဘူးကသဘောလေးကိုပြောတာပါ Yes I go to the movie a lot ဟုတ်တယ်ငါရုပ်ရှင်ကိုအများကြီးသွားတယ်နောက်တစ်ခါ I like an orange ငါဒီမော်ဒီလေးကိုကြိုက်တယ်နှစ်သက်တယ်ကြိုက်တယ်ပေါ့ဗျာရေဘူးကသဘောလေးပြောတာပါ in general ပါ What do you like to do on weekends? တရင်ဘက်ကွန်ရက်တွေမှာ Saturday Sunday တွေကိုပြောတာပါ။တရင်ဘက်ကွန်ရက်တွေမှာမင်းဘာလုပ်ချင်လဲလို့မေးတာပါ။ဘာလုပ်ဖို့နှစ်သက်လဲလို့ပြောတာပါ။ Okay ပါ။ဒီမှာတော့ကျွန်တော်တို့ရှင်းလင်းကြပါလား။
နာပါပြီအားလုံးစင်ကြလိမ့်မယ်လို့ပြောလိုက်ပါတယ်ဒီတင်ပါတယ်ဘိုင်ဘိုင်